ทิ้งเอโกเป็นเพียงแต่ชงดาโกสังดาดีพี่เว้ยชิคกี้พายมีนูจินปูซาจินอายุวัยเบี้ยจินงานไทยดาวมุกงดาพยายามยันตั้งกายเรนามีอัตุบันโดยกงโกยองจิมีนูเลสุโมยเว้ยชิคกี้พายบุญยอมมันเลยยอกรอจายาดา บูชาวันดาบนามาตะเกศสักการะวะมิงลาคมุกุโตกันสิตนาโตจออันเดรบีดันยามะขะติงบวะดังเกลโลเนิงจักงดีตาเลมพิเวตัมมะปรันเตยลีบาปิสงจักงบีเลยันติสาลีบาเตยโกทุเตยเวติจักงละเยลเวกุโตอเจ เลี้ยงยันต์ต่ออดีตยันต์ต่อเพื่อไม่มีดอกลูลาอาดองดาอาดอลอกีสุบอดีสุเมงลาปองเนตกว่าเมตยาโพเดียนิบันเดียรมยาโกเลี้ยงยันต์ซ้อซ้อกุศิโกงะเมียมาบิวนายลอยจ้าดีพิจาวาเซกงตัดดี Habande Nibbana Bhattayanto Dhitarane Nathaha Adhenga Dila Tamadiyami Bande Shambhya Ahambhyadvijadadi Nibbana Dukkha Khadde Chonyayama Mianaybhango Pathayanda Lola Daundadipyaye Didharanena Vyadaya Tanga Apya Dombada Gokwaya Asaung Taranagaune Taha Adudagwa Atenga Dila Inga Shibane Yisaunda Dila Domyako Tamadiyami Saudivai Idame Bonya Bori Nyanada Visiyo Hodu Bande Shambhya Me Biyadvidai Idam Bonya Ikamudhi Bori Nyanada Bori-nyai Bishiyo Atha-abandhi Khadu Phyabhasedhadi Abhamadhinathambharita Sharpness level Adhan Thong Vira Masoy By Empoklita Bera อาลันโตเดียเช่นตุลาเซมียาธรรมะจะเป็นมิจฉาเกมาต้องเสด็จพระองค์เอเยเซมีนะอนันตเสจ้าลามาชิจัตโตอนันตตัตวารุยเบียขัดเต็งกิญญ์จ้าเสบุเสียขัดเต็งกิญญ์จ้าเสบุนั่นเราเสวยเอชัญจ้าเสบุอาลมิดาดาด้วยปุโรจายาเมตตาบุษบาไปเคลื่อน โอ้ยเราสบายเรื่อยโอ้ยเราสบายเรื่อยนอกจากไล่บีเราแต่เขาสิ่งนี้เอาสุไลจ้ะบีเรขามาต้องเขาสิ่งนี้ที่ไม่ได้ปุยามะโกเซนับยาเบียงกว่าฉันตาจะบาเซ
Middanalam Gosidam Shwembyam Javase Ekotra Medayandu Dandamu Abugambase Medayesan Gozipyan Echanjabase ဒီတော့ခေါင်းနာကြီးဂျင်ညာတဲ့ဓမ္မသဘင်ဟာရှင်းနာကြီးမှဖွင့်လိုက်တယ်။ဘောကြီးဂရေမောမှာအိပ်ပြောနေလို့နောက်ကြသွားတာ။ဘာမဟုတ်နော်။ခုတော့ရေစက်ချကတော့ဘဝသိပြန်အိတ်ချင်းစိတ်ပေါ။ရှင်ကဘုရားလေးပြန်ကဆင်းလာပြီးတော့နောက်မှာဘုရားတို့ကောင်းတဲ့ရည်ဝေဝေဖြစ်တယ်။
အဲ့တော့မြတ်စွာဘုရားဘောဓလတန်းရဲ့မြို့တော်သာဝတိကစေတော်ကျောင်းတိုင်မှာနေနေတော့ကဘောဓလဘယင်ကြီးဟာယထာအိုကြီးစီးပြီးတော့ရောက်လာဘာကြီးစီးလားမောဒကအသိဆက်ဆက်မဟုတ်ဘူးမောဒကအိုကြီးနဲ့ ရောက်လာတဲ့ဆိုတာမျိုးပဲယထာအိုကြီးဝင်ရိုးနဲ့ဆောင်းပန်းနဲ့ကဲ့အိမ်နဲ့တပိုးနဲ့လမ်းပြီးတော့ကြီးလိုက်မြင်းထားကြီးပေါ့အကောင်လုံးဝင်ရိုးတွေကလည်းချောင်းနဆောင်တွေကလည်းချောင်း တော်သားပြောပြောရင်ဝဲဆွဲတွေကလည်းချောင်းဝဲဆွဲကအပေါ်ကဇင်တုံးနဲ့အောက်ကဝင်ရိုးကိုခွတ်ပြီးတော့ထိန်းတဲ့ဒုတ်ချောင်း၄ချောင်းအဲ့ဒါကိုဝဲဆွဲခေါ်တယ်ချောင်းနဲ့ဗဒောင်းနဲ့ဝင်ရိုးကချောင်းတော့ရားထဲမှာနော်ဝါကုန်းဘတ်တွေကိုစီးဆွတ်ပြီးတော့အထဲမှာထိုးထား တဘိုးနဲ့ယထာတံကိုခြီးတဲ့စီးကုန်းအဲ့ဒါကြီးကလည်းချောင်းတော့မြင်းနှကောင်ကရယထာတကောက်ကရှေ့ဆွဲလိုက်ရင်တကောက်ကနောက်ကျရင်ခဲ့တဘိုးတို့ကြီးကတဲ့တယ်မသွားဘူးဒီလိုလိုရမ်းသွားအဲ့ဒါစီးကုန်းကကြွီးကြွီးနဲ့ချောင်းတယ် အဲ့ဒါတကြွကြွပြီးပြီးတော့ချောင်းနေတဲ့ရထအိုကြီးစီးပြီးတော့ဘယင်ကြီးဘုရားစီရောက်လာဘယင်ကြီးကလည်းပဲအိုးနေပြီဘုရားတော်ခမ်းမနဲ့ဘယင်ကြီးရဲ့သက်တော်လဲအဲ့ဒီအချိန်မှာ80လောက်ရောက်နေပြီလို့ထင်တယ်သူကဘုရားထက်အသက်ကြီးတယ် မြတ်စွာဘုရားသာဝတိမှာ25နဲ့5ဝါဝါဆိုတယ်ဘယင်ကြီးမြတ်စွာဘုရားနဲ့နှစ်20လောက်အတူတူနေရတယ်အနာတပိန်တို့ဝိသကာထို့လို့သောတာပန်လောက်တော့မှဖြစ်မသွားဘူးဒီဘယင်အိုကြီးသူအာမြတ်စွာဘုရားဟောတဲ့သုတ္တန်ဒီဟာယာနဲ့ချီရှိတယ်တန်ယုတ်တာနိကေ ကောသလတန်ယုံမှာကြီးလိုက်မယ်ဆိုလို့ရှိရင်ဘုရင်ကြီးဟောတဲ့သုတ်တွေသုံးပေါင်း100လောက်ရှိဇတ်တော်တွေလည်းများကြီးပဲဗာတရားသူမှမရသွားချောက်ဒီဘုရင်အကြောင်းလဲဆိုတော့မန္တဒုဗ္ဗုဒ္ဓိဇယိုက်ရှိတယ်တဲ့ဇယိုက်6ပါးမှာမန္တဒုဗ္ဗုဒ္ဓိအလုံးပြော မန္တဆိုတာကထုံထိုင်းတယ်ဒုဗ္ဗုဒ္ဓိဆိုတာကအသိဉာဏ်မရှိဘူးထုံနဲ့ထိုင်းနဲ့ဖြင်းနဲ့အရဲညံနေတဲ့ပုဂ္ဂိုလ်ကိုမန္တဒုဗ္ဗုဒ္ဓိခေါ်အဲ့ဒါကြောင့်ဘုရားနဲ့နှစ်20လောက်နေရပေမဲ့တရားသူမရတဲ့ဒီဘယင် ဩရတုမြတ်စွာဘုရားကိုသိသိပြီးတော့အမှတ်ရတယ်ဘုရားတဲ့တော့ချက်တဲ့ခင်တဲ့ယင်းနည်းဘုဒ္ဓဝန်လပဖြစ်တယ်တန်ဃာတော်တွေနဲ့ယင်းနည်းတော့တန်ဃာဝန်လပလည်းဖြစ်တယ်ဒါပေမဲ့ဗတရားမှာတော့မရှိဘူးအဲ့ဒါရတ္ထအိုကြီးစီပြီးတော့အီအီကြွကြွနဲ့လဲရလဲအိုရတ္ထအိုကြီးကမြည်ပြီးတော့ မြတ်စွာဘုရားမြင်လောက်တဲ့နေရာကြတော့ယထာဘောကသူဆင်းတယ်။ဣဒ္ဓဘောကဆင်းတော့ဘုရားထံမှောက်ရောက်အောင်သူလမ်းမလျှောက်နိုင်ဘူးတဲ့။ဘုရားထံမှောက်ရောက်အောင်လမ်းမလျှောက်နိုင်တော့သူဘာလုပ်လဲလို့ဆိုတော့ထန်းစဉ်အိုကြီးထန်းစဉ်အဟောင်းကြီးကဲလို့ပြောရင်တော့ဝေါ်ပေါ့ဗျာ။အဲ့ဒီယထာစဉ်အိုဟောင်းကြီးကိုစီးပြီးတော့လူရှေ့ရောက်နော်။
အဲ့ဒါမာတယ်မာပြီးတော့မှရွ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 နဲ့ဘုရားထံမောက်ကိုကောသလဘယေရောက်အဲ့ဒါတွေတက်ကြပြိမာပြည့်စုံစုံပါတယ်ပါဠိတော်စကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဧကန္တမေယံဘဂဝါသဝတိယံဝိဟရတိ စေတဝနေအနထဘိန္ဒိကေဒီလိုပဲလားအဒါကောရာဇာပတ္တိနရိကောသလောယေနဘဂဝါဒေနုပသင်္ကမိဒီလိုပဲရှိမယ်ဒါပေမဲ့ဒေဂရာကဒီလိုမကဘူးပြောအဲ့တော့ယထဩကြီးစီပြီးတော့သက်ရှိစလာရောက်နေတဲ့ဘယံဩကြီးကမြတ်စွာဘုရားထံမှောက်ရောက်လာတယ်တဲ့ အဲ့တော့ဘင်းအိုကြီးဘုရားထံမှောက်ရောက်တော့ဘုရားကိုဘာလျှောက်လဲဆိုတာလေးဘုရားအဲ့ဒါပြောမလို့ကိန္သုယာဝဇရသာဓုသူမေကောဘန္ဒီဘဂဝါဘုန်းတော်ကြီးတော်မူသောအိုမြတ်စွာဘုရားယာဝဇရဩသိတိုင်းအောင်သာဓုကောင်းနေဆိုတာကိန္သုဘာများရှိသလဲ ဘာဒီဘဂဝါဘုန်းတော်ကြီးတော်မူသောအမျက်စောဘုရားအဟံကောဘုရားတပည့်တော်ဒီကားဆိုလျင်အာတိတိကောနေပေါင်း80ရှိပါပြီ။ဘုရင်ကြီးအသက်ဘယ်လောက်လဲ?80ရှိပြီဇိန်တော်တက်ကောင်းတယ်စာလုံးလေးတွေဇိန်တော်ကိုအိုးပြီလို့ဘာသာပြန်ရင်လဲရ ဒါမဲ့ဘုန်းကြီးကျိတ်တာကဇိန်တော့ယုပကံယတခုလုံးဆွေးနေပြီဒီလိုပြောပရိသတ်ပရိသတ်ကြီးယုတ်ဖတ်နေတဲ့ဓမ္မစကြာသုံးပါဇာတိပိဒုက္ခပြီးရင်ဘာဒုက္ခကိုဆက်ရော့လဲဇရာပိဒုက္ခအိုရတာလဲဒုက္ခတခုပဲ အဲ့တော့ပါဠိစလုံးကတလုံးနဲ့ရဇရာဇရာဆိုတာဘာလဲလို့မေးလိုက်ရင်ဗမာတို့နှုတ်ကတော့အိုရာပဲပြောလိမ့်မယ်ဒါပေမဲ့မာသတိပ္ပရဏသုတ်တော်ပရိသမီရာမေတ္တူကြတော့ဇရာရဲ့အဓိပ္ပာယ်ဖွင့်တာလေးတွေတက်ကောင်းကတမာသဘိကဝေဇရာ ယတိသတိသတ္တနာတမိတမိသတ္တနိကာယေဇရာဇိရဏတာဒါကောင်းဇရာဩရေနဇရာကဇိရဏတံယုပေခဏတခုလုံးဆွေးသွားတာပြိသားရေဩရေဆိုတာယုပေခဏတခုလုံးဘာဖြစ်သွားအေသမေငါခြေပြအတိ ခြေပြားကဆံမြန်တိကိုယ်ယူဘက်ခန္ဓာကိုယ်ကိုပြန်ကြည့်အကုန်လုံးဘာဖြစ်နေပြီဆွဲနေပြီအိတ်အိုကြီးလိုပဲပေါ့နှစ်ပေါင်း100နှစ်ရာနှစ်တိဆောက်တာတဲ့အိတ်အိုကြီးအောက်ခြေပြည်ကြီးတဲ့မြုပ်တာတဲ့တန်ရဲ့အောက်ခြေတွေအကုန်လုံးဘာဖြစ်လဲရင်းနဲ့မြေနဲ့စားခြေတွေကစားလို့အောက်ခြေကလည်းရိုင်းနေ ဘောပဲအောက်ခေါင်းကဆံမြင်ကိုကြည့်ပြန်တော့တယ်ပဲအဲ့ဒါကုန်းကအေအိုကြီးအပေါ်ကတတ်ထားတဲ့တရင်ဆိုင်ပေါင်း100တောင်ဆိုတဲ့သစ်ထွင်းပပုတွေအကုန်လုံးဘာဖြစ်ကုန်ပြီလဲဆွေးပြီးတော့ဟိုကဒီကပြုတ်ချပြက်ချအဲ့လိုတွေဖြစ်ကုန်လက်နဲ့ကပ်ပြီးတော့ပုဒ်သားကြီးလိုက်တာနဲ့သစ်သားတွေဟောပွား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 နဲ့ပရိသတ်ကြီးအမှုန်တွေအပွားတွေထွက်လာလိမ့်မယ်နော်အဲ့ဒါဇရာဆိုတာကိုပါဠိတော
Chambia mama maya naimu velo phila. Kai lan xiao yin po yin ro jiao ku nene kai dwa bi pri da ji tri pyu mi lai me.
Hola. Wadana Palota Honida, she said the Nijobili. Sara Ziranada, Srivi Kandesa, Kari, Kan Navy, Palisa, Yiri Don Navy. Balesa Dwari Jo Nevi Wale Dasada Ayere Don Nevi Dwari Le Chu Yesiko No America Dwara Ha Dwari Bienbolo Dwara Dwari Bienbiro Bienla Set in it Darajan Dwari Gutai Wari Te Diari Lo Lodo And Set in it Danjedi Ne Komura Balesa Wale Dasada Era now na babiole soro, tamika yubo salon talon, no? Ayu no tanha ni dave. Parele? Ayu no tanha ni dago na londunja. Era yubega na dekulon suena vi soloche. De yubega na machine de dadliva. Hanje Maniro Babjela Daliba Hanje Manibu Dagobalisa Bega Dado Ko Ba Dilukore Daliba Chow Chow Chaja Pila Daliba Hanje Manibu Dado Ko Ba Shibi Sui Eri Daliba Go Mini Nandayalebe Babje Dale Chow Chow Chaja Pida Yodaya Swela Visoye Nandaya Yati Muha Bredai Stability Mishiro Vulu Dibi Bjor Kandesa Balesa Wale Dasada Ayu No Thanhani Ade Lubava Deboya A Chain Papi Dabila Ne Dabi Ada siri sura zegago, boyi rugaro, amiran biom biam mati. Ah, siaro ru dehe siri, dehe siri. Kuro lupa nebo, ne da biro dri beni rele boyi ro dulu ter. Ayunda tanhani, nautelu babiola sura. Indari yana bari bago. Indari, secondary, third indari, gan indari, zev indari, kay indari, miasi nana liago se indari chauba. Erare golo yen gombi. Indri anabri bago. Ayunadani indri anabri bago indari chauba. Yenje dwabi. Dibhinga dhiti yemi. Yemi so yin nao majaakin papye manam pehme. Mevi so yin nao majaakin papye le jwirave. No? Alathavika yuboya zara sura bhogu. Madhribhrandha apwenle bhojiru abhayalu pyopyaare. Meda dhita garo logita mayochena. No? Dhipali rojiri jara bhojiru ha. Kurang lebih ada dalam dunia ramu-ramu, yaudah, ia dah desit. Alam deh dah bapio leh sedang wikan jubo be, bayu bole. Lagi jiji kurang muda karena lajur, kongbi yai, lo yai ne, tu kebiasa leh di day, no. Poni poni lo ye, ni dah malu lebih dah di pontong selalu deka tuala lu cian ni, di pomiu mah be. Yoshi menamililu bojiro si du lala nira. Kuchi leido kong kai yain to biro. Wea mao leza maa solu hala naga lirigo peta ba helu. Mabiyo miyo me peta ma pele jane, no? Era nao song salonga. Ayu no tanha nigo lu ore dhrip yuwa. Ade dan neda bi de lupa mana bo acheng neda bi dave. Indriya nambri baga indri de jinje kombi.
Ayang ike to pyo mya da de adibare ko sarati sara kho ya de ye lo datha ba kaung swa ma thai mat thai ba ve kaung tadi Bhiyan Oji Vyasa Bhiyata Mok Yaudo Shaude Zaga Kaidu Yawa Zara Thadu Dabira Sila De Yathaji Le Ovi Bhiya Dabira De Thayne Gere Thasinji Le O Nevi Bhiya Yata Oji Si Thasin Oji Va Thayne De Bhiyanji Ka Le Bhafyan Nevi Le O Nevi เอราจอมญาสวะพยาอีโอลายบากองดีแลเมกุนเลยอ่ะเจ็บปุกองยาวะสระโหติแตงอตาตุกองเลยสระเกตุบามญาสิดะแลเอรามีรอมญาสวะพยากุรอมญากะเนาะสกากูเนเนรีตันสาเซนพี่รอบิญญีอาเมก Sīrāndi-vērāza-rādhā-dūsaitā Vēyī-lōgā-mā-mā-ūdhū-āyā-vūtū Ujē-mā-lūmyā-ūdhū-āyā-vūtū Bhamā-mīshī Thērā-mā-bhyābhū Bhābhyābhīmē Thērā-mā-lē-ū Mīyāsā-bhyā-lē-bhābhyā-lē Ūrā-bhyā-mūlā Saudaya Vedasvan Pumbe Biro Pavagani Kodenayung Dware Lankhayi Kumai Dunga Vosura Kumai Ani Kumai Ha Nase Ngaga Nabi Dwaya No Nani Yama Vyasabhya Guromya Nani Rung Aida Mude โจกงกะติงกันเลฉะละเสียนันเนกะยัดตองลีเนยักขะเปยินนี่กะลานาช่วยลาสุขะยินนี่กะเสียนันเนกะพะยาโจกงรอจีปิรอชอดเดญาสวะพะยาโจกงมาเป้ชอดดิป้องนี่ดาพะยากาวญิงะฉิดดิยีเนผ่อปิรอเป้ทาดะลุเว้เด ยาเลบาเพลเลโอราเวเนาะเอรเมสวะพะยาก็ดีอูจีนเตยงะ20เยดาน้อมซ้อมเวเอริมาเจ้งหมองงากูก็พะยาตั้นนี่เดมีเปญมาชิเลนตั้นเดดีขยี้ก็ดาน้อมซ้อมขยี้เวเซซระตะกะตันเวทะเมตตะกีนะเมญเญยาเปมี แล้วอูจีจูเนไซมองดุลงาพะยามองล่ะดุลุပြောเลยบาอูจีจูเนไซแล้วอูจีโหกะดีกะฉောင်းเนาะฉောင်းเนเนียจุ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 มีเนเนียดิมาอเมซีดิโทจูดิเนไซพี่รอดุลุมองนี่ล่ะหมดล่ะยัสสะพะยามากะรอจูเนไซสุเรกิสะมาเนาะ ဆိုင်းเสียจ้วงอ่ะตู้มาพยามาก้องๆชื่อบาเนี่ยไซน์ได้เลยสอยอารมณ์มาดาพละตมะปัดเนี่ยไซน์น่ะบะเลยโอวีนาวีสอยพละตมะมัดกูอเจ็งๆဝင်ซ้าละพละตมะมัดဝင်ซ้าได้ไอ้เฉยมายောกะเวรณาฤาแยกๆตัวเลยเอริโลแลไก่ก้องๆชื่ออ๋องลุถาผู้ดาอี้จี้ เนาะยอกะเวรณาကိုซีးเนี่ยต้ายုံမဟုတ်ပဲเนี่ยမြတ်စွာဘုရားဘာနဲ့ဘာတသမ္ပတ်နဲ့ဘာတအဲ့ဒီသမ္ပတ်မျိုးကိုခေါ်တယ်ဒဂရာတွေကပြောတယ်အာယုပါလကဖလသမ္ပတ်ပြောသားအသက်ကိုရှောင်းရှောက်သောဖလသမ္ပတ် นางก็ไปลุละกะยีมามะติเบ้เนี่ยค้อนนี่ล่ะอายุติงคาราติรอมะติบุดีไดแม้ขอเลยอายุติงคาราสรอายุปาลกะพละตมะปัตกูပြောละยังไงยันลาบีเป็นมั้งมีนิเสบี
Nabi Jimmy Tombi Kaibi Hala. Guna Boy Biodogane, you will see the Banya Paina, the Pin, Pia Balogle, Brother Baba Winsale, a combiagua. Era then a canago, tainting it, the Mabba Mulu, Era Bacole, are you then Kara Bacole? Then I answer a beauty and tainting. Are you at the bed? And if they go, they think so short, are you the Kara, are you Balaga, Palada Mabago? Now, my wings on the Babulu, so be a chale, yeah, Era go way back, call it. Are you the Kara, Sutton, Mure, Dapayama, no? Well, you know, the Rigado, Sailor Saya Babe, Hab, Hallelujah, Babe, no? Ahara, let me wear Mabe. Are you Balaga, brother, my banana, Magane, my wood? Have you met Nalodwing only to Kuro, Alo, Siam? Nalodwing, Gongo, Alo, the Hosia, Meleka, and the Ku, Gongo, Siam. But then I be in Yima, Bama, Mashi. The Maro Gondi, Lebe, Shontajabi. Are you Balaga, brother, my bat, Winsabu at that time? Yes, I'll be a horror mood at this. I leave my good down my being you, Papa and I'm live. Yes, I'll be a good Nasang Ande, Lujuri, Tema, another way, no? Nasang Ande. So, the way Luda done and the way I wish I love, you're very needy a dredge out, no? This I leave out there, Nabu, Wadana, Mapa, not a man ever through there, what can you sound? With a Kale, tea time, met other me, Mimi, in a jump, the young young la vida, the name Dongarola, Lutan, Bacon, Song, Puzu, Song Shop, the love page in that day, Kakan and Nede, Kanda, Arna, Dadis, Adaya, Najabu, Wadana, Mabau, Naja, with a Kale, Babe, Yale, Thoda Bante, Mabu, no? Era, any Thoda Bandui, go, Sabigat. Name baby, those are Tara, Babiolesro. What da beer da, Doda van, Barele? Nandara woma, pure Doda vani. Taibenele. Mashwebi da mushire, Dagama ojiri, Daga ojiri, Nandara woma, pure the la. No? With a cathedral. That means say out. That means say, that's say out the missay out. Mili and Missy Town. Then it don't go John Yau Nane Yaguga, Nisonka, Yanni, Pio Yamaga, Bioni, the Dazelum, the Love with you. What da beer at that, not a van. So they did that as a man of Killy the Bahala, Doda Van, Dilodon Sure. Killy the Ture, Dilupior. Godala Bayakiri, that Tulam Bungaro, Doda Van down Mapip. And a Oro Diganiro Payago, they did the Diabi, Payanago, yet a Oyi Zibiro, Yaula. Yes, Abia. Anka Bandi Adi Digo, the Biro Nipong, she said, she gave me. Say no swimming navy, although there you a jibby. Mahalago, ye your navy. Ada gado, she don't call out the Yoka levy. Why you are no bad or no song, are you at the young navy? Pia Eda Janya was at a Ulare Gama. But do countess or I can do by me, she did the lay. Ure Gama back, count the lay look, but go on down, both shall bat the game, Piazzi, Corobiago. About see the loyene, Mamiando Mugashale the day. Say now, Dama, Lego, Adaga, Dawaya, no, Bado.
ဝေယောတော့ဘတ်တော်ဆိုတဲ့ဇာကားကလည်းသူတော်တော်နန်းလေတယ်နော်ထီထီခိခိထီထီခိုက်ခိုက်သူပြောတယ်နောက်ဆုံးအရွယ်ရောက်နေပြီတဲ့နော်နေပေါင်းတရာအသက်တန်းရှိတဲ့လူဘဝမှာ 80ကျော်ဆိုတာဒါနောက်ဆုံးအရွယ်ပဲအဲ့ဒါကြောင့်ဦးနေပြီဘုရားတကူလို့ဆွေးနေပြီဘာကောင်းသေးလဲ အဲ့ဒီမေကုန်းလေးဘေးဖို့စိတ်ကူးပောက်တာကိုကဘယင်ကြီးဒါသူတော်ကောင်းစိတ်ဝင်လာတယ်။တသက်လုံးတော့ဒီဘယင်ဟာနော်ဖယားနဲ့ဗန်ကအပေါ်မှာပြစ်မှားတာဒီမှန်မှန်ရင်ရင်လှုပ်တာဒီသူ့ဘဝမှာအများကြီးပဲ။သူတော်များတယ်။ဒါတော့အဲ့ဒါတွေတော့မပြောတော့။အဲ့တော့မြတ်စွာဘုရားကမိန့်လိုက်တာလေးကတဲ့ကောင်း ဇီရန်ဒီဝိရာဇရထသုစိတ်တာအထာသရိရာမိဇရံဥပေတိသတင်းစာဓမ္မနာဇရံဥပေတိသံတောဟဝေသဗ္ဗိပဝေတယံဒီမဟာရာဇသမုဒိနာအိုမေမြသုစိတ်တာလွန်အလွန်ဆန်းဆန်းကြဲကြဲတိဆောက်ထားကုန်သောရာဇနိဝေသနာ မင်းနန်းတော်ကြီးတွေဇီရန်ဒီဆွေးကုန်ကြပြီမေခန္ဓာကိုယ်သာဆွေးတာမဟုတ်ဘူးပါမင်းဆောက်တဲ့ရွှေနန်းတော်ကြီးလည်းပဲဆွေးနေပြီတရင်ဆိုင်မဆိုင်တော်တွေဘောကဆွေးပြီးတော့ပြုတ်ပြုတ်ကြအသိညာခေါင်းပါတဲ့လူတွေကကောက်ပြီးအဲ့ဒါထင်းဆိုင်ကြ ရှင်နန္ဒကပြုတ်ကြတဲ့ဒရင်ဆိုင်မွန်စိန်အောင်ဟာရည်ကြီးမှုအမွေအနှစ်ပြင်းတယ်ပြတိုင်းမှာသိရမှာအသိဉာဏ်ခေါင်းပါတဲ့လူလောကကြီးအဲ့ဒါတွေထင်းဆိုင်တယ်ဘောပါပြေကဘောပါတွေအများဆုံးလှုပ်တာအဲ့ဒါတွေပဲမာစီဆိုတော့ဘုရားကြီးသတင်းသုံးသွားတဲ့ရွာနော်စိတ်ခွန်ဘုကိုစင်ပြတ်တာကြီးဆွေးလေတိုင်းလူအဲ့ဒါပြုတ်ကြတာတွေ မောပြည့်တယ်လေဖို့ရောင်းနေမိမတွေကကောက်ပြီးတော့ထင်းဆိုင်ကြတယ်ဒါဘုန်းကြီးတို့တွေ့တာတန်ဖိုးနားမလဲကြဘူးเนาะကာချရဟာရီတိတ်ယဉ်ကျေးမှုအမွေအနှစ်ကိုပြိသတ်ရင်ထင်းရမှာကိုမိဆိုင်ပြတ်သုစိန္ဒလောအလောဆန်းဆန်းကြဲကြဲတီဆောင်ထားကုန်သောရာဇ နိဝေသနာမေနန်တော်ကြီးတွေကဇီရန်တိဆွေးကုန်ကြပြီဘဂဝတ်သွားကြည့်လေအနောဓမင်းကြီးရဲ့နန်းတော်ကြီးမြေကြီးထဲမှာချောက်ပေလောက်နဲ့တဲ့မြေကြီးတွေကအုတ်ခုံလေးတွေပဲကျန်တာပဲဘဂဝတ်သွားကြည့်လေကမောဇသာရီဘုန်းရှင်ကရှင်ကြီးမတဲ့မင်းတရားကြီးဘုရင်တော်တိဆောက်တဲ့ရှင်နန်းတော်ကြီး မြေကြီးတွေကတူတူတော့ချောက်ပေခွနပေတူတော့ပါရလဲကျွန်းသားငုတ်တူကြီးတွေရမိလောင်သွားတယ်။မန်းနေရှင်နဲ့တော်ကြီးတဲ့ဒုတိယကပ္ပစေဘုန်းကျဲတာဘာဖြစ်အကုန်မိလောင်တာ။ကုရသစ်သားမဟုတ်ဘဲနဲ့ကွန်ကရစ်တွေကသစ်သားရောက်ဆောင်ပြီးတော့ပြန်ဆောက်တာ။မလားပဲဘုန်းတော်ဘာအာဏာကြီးမှတဲ့မင်းကြီးတို့ရဲ့ရွှေနန်းတော်ကြီးပြပဲဖြစ်ဖြစ်အကုန်လုံးဘာဖြစ်လဲဆွေးတယ်။နေရေးပင်လည်းရဲ့တောင်ဘက်
ဘယ်နဲ့အရှင်နဲ့တဲ့ရောင်းနေပါလိမ့်မလဲဘုန်းကြီးတို့လေးလာရေးခကြီးသွားတာအဲ့ဒီမြို့ရောက်တော့မှာအလက်ဇန်းဒါဆိုတဲ့မြို့ရောက်တော့မှာနန်းတော်ဟောင်းကြီးတွေအုတ်ခုံကြီးတွေဆွေးပြီးတော့မြို့ပြက်နေတာတွေဟိုနားနည်းနည်းဒီနားနည်းနည်းတွေ့ကြောက်ဖြူတွေနဲ့ဆောက်တဲ့နန်းတော်ပြတ်တတ်ကြီးဟာမြို့ပြက်ပြီးတော့မြေထဲပင်လယ်ထဲမှာเนาะအရေးအောက်မှာမြုပ်နေတာခုထိ အဲ့ဒါရေငုတ်ဝတ်စုံနေနဲ့ရေငုတ်သင်္ဘောနဲ့ဆင်းကျင်တော့ရတယ်ဘုန်းကြီးတို့ရေမငုတ်ရေဘူး
era nebe abawane seku biro tawega yu biro piangere. Babiele Colombia si rave. Dose da la la sasan jeja di sauta gondo raza. Ratha. Mene bijari resira ni sue gombi. Dose da la la sasan jeja di sauta gondo raza. Ratha. Mesire yataji di lebe sirandi. Sue gombi. Meni. Nanaji swayed the love of men see the Yetaji le, swayed the bee. Make home bianchi zan. Maharaja the Mudina o Mimia. Renya be the Rina de Mini Yakana goji le bezaran. Swayed the yo yu o Mimia the Ube di Chinga yu in the legabi. Make an agoji le beta yu yu in a swimming nevi. Benji Adugodu, Gongji Relo Sarada Mubabu, Ponyera Tene. Make of Meleji, oh, Meleva Swinny Vido, Pia, Violeto. Do ye let Mount Lady, let Chang Lady, do cheap, a job yang yang ta, with a golo, Swinny. Yelone Swin Gomi. Sago Badario de Piacone Surada, Swivara. Eraya Maharaja the Mudina Omemia Ayunotanhani. Lubwa Maniyabu a chain nevi. Maharaja the Mudina Omemia Yawazara Ore Dayang. Nadu Gaunes or Adilan Dila Shima Gauling me. Yananina Bama Mogamu Alu Golun Swira. And I look over you, old Amazi, Berama Maura Bashi, there's a Radila. Parallel. Berama Masui, Naina Bashile. Yawa Zara, Odi, Dang, Alda, Du Gaunas, or Radila, Dila Shima. Kaumela, that Danali Rosia, Miasabia, Guromiaga, Renya, Mini, Binya, Megongo, Biagara, Di, So Sai, Meshi, Oda, Manzwa. Pijaro Muga Babi the D. The Lan Yawazara da do. No? O the day on Gauna, Breda, Bamia Shile. The La Vesire, Eraja, that you a gila de Debi de Garamari, Colo Bande Omele. Miakum wali tata tata, nakansi li dudu dudu lumini ne, no? Eradi ne dana sen lo, malaro uya. Danakali yele lumini ne, shubida ye kaya malaro. Bane a lapien malezo, the lane dana sen a lapien. The la gawi uli lali libe. Milasura Balelo Meye, Boyiro Pyojene, Thong Long. Dalonga, Englelo Pyome, Purification of the Deed. Kayaka Amu Yari Alam Babiyamle, Apie Kenlo, Tanshiya Dadila. Yemeshoje Nili, Jiri Deshine Dene Vizhi. Danaka, Lemo, Mulu, Wuli, no? Kayagama, be again than Shane, than a Kalina de la. Hola? Now, Navadinga, purification of the speech. Sagabiorari, a Piemaba on Gioja. Mazaboga, a Piematrasin, eh? Was he got than Shane, every Bogo, Obi, me, Babile, Slandira? Benekuya Kaya can be again, our name, Wazi can be again, our name, Hadila. None of us don't know. Of them, we love Nampan Shembazi. Malay Erayas
ဆိုင်ရှင်ကကျောင်းတံပရမယာပဲရောင်းရောင်းခရမ်းရှင်သည်ကစုံရပဲရောင်းရောင်းချွေပြတန်တို့လိုသင်္ကန်းပဲရောင်းရောင်းတမ္မအာဇီဝဖြစ်အောင်ရောင်းကြဝေကြဟုတ်လားအဲ့ဒါမှမွေးကောင်းတာငါးခုကိုတော့လုံးဝလွတ်အောင်ရှောင်အစိတ်ရောင်းဝယ်ပြီးတော့တမ္မမွေးနဲ့လက်နဲ့ရောင်းဝယ်ပြီးတော့တမ္မမွေးနဲ့ မွေးရတဲ့စေဝါးတွေအယောင်းဝယ်လုပ်ပြီးတော့အသက်မမွေးနဲ့အသားစားသတ္တဝါတွေအယောင်းဝယ်မလုပ်နဲ့လူကုန်ကူးတဲ့အလုပ်ဘရောဘာမလုပ်နဲ့ငါ့ကိုအဲ့ဒီငါ့ကိုရှောင်ရင်အသက်မွေးလုံငန်းဘာဖြစ်သွားလဲတန်ရှင်းသွားတယ်တန်ရှင်းမှုသုံးခုဟုတ်လားတေကာမသန်ရှင်းရမယ်ကာယကံပြေကင်းသန်ရှင်းအောင် ဝစီကံပြေကင်းသန့်ရှင်းအောင်နှစ်သုံးအသက်မွေးလုံငန်းသန့်ရှင်းအောင်နေ့အသက်မွေးဒီလဆိုတာအဲ့ဒါအဲ့ဒီသုံးခုပြေကင်းသန့်ရှင်းရင်လူအိုကြီးတွေဘလောက်အိုးအိုးလေးမပြည့်နေလဲလှနေပါပဲကောင်းကစပယ်မွေးတွေကျွတ်ရှင်တိုင်းကျွတ်ဆယ်လေးဥပုံကြပြောသလိုပဲသဘင်ကိုဆွဲထုံလိုက် သရုံးတော်ကြီးကဓမ္မသီလောက်ပဲရှိတယ်ဆိုပေမဲ့ဒီဖွားကြီးလှနေမှာပဲဘာနဲ့လှသီလနဲ့လှတာဘုရင်ကြီးကိုမြတ်စွာဘုရားဆုံးပါတယ်ဩရဲ့အခါဘာနဲ့ဩရမလဲသီလနဲ့ဩတဲ့ရာဝဇရာဩသိတန်အောင်သာတုကောင်းတဲ့ဆိုတာသီလံသီလရှိမှ သီလသီလနဲ့အိုးရေကောင်းတဲ့ရေလိုတတ္တကတော်မြတ်စွာဘုရားကိုရောမြတ်ကရိညာပင်ကြီးရပညာမေကောင်းကိုဗျာကရတိစုံဆိုင်မရှိဟုတ်တယ်မှာစွာဖြေရှင်းတော်မူခဲ့ပါပဲတည်းသာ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 ကိုယ်တော့နဲ့အသက်မွေးလောကသန့်ရှင်းတယ်ဖြူစင်တယ်ဆိုတော့ ကိုရှောင်းလန်းလန်ခဲ့တဲ့နှစ်ဟာနှစ်ရှင်းဆက်ရှိပြီဆိုပါစို့နှစ်90ရှိပြီပြန်ပြီးတော့ဒီခရီးကြီးတခြားလွန်စဉ်းစားလိုက်ရင်ဖြူစင်သန့်ရှင်းတဲ့ခရီးကြောင်းကြီးတစ်ခုကိုရှောင်းလန်းရတာပြန်တွေးဒီလူအိုကြီးတွေစိတ်ထဲမှာကြည်နူးပွေမဖြစ်ဘူးလားဘုံမလဲအမှုတွေနဲ့ဒီမလဲအပြစ်တွေနဲ့ဟိုမလဲအနာအဆာတွေနဲ့ပြန်တွေးကို့ဘဝခရီးစိတ်မအေးရင် အနာကခရီးဟာမဖြောင့်ဘူးဗျာနော်အဲ့ဒါကြောင့်ဩသိတေအောင်ကောင်းတာပထမပါတယ်လေသီလမင်းကြီးအဲ့ဒီတော့ထမေးတယ်ဒုတိယနှစ်ခုမြောက်ယာဝဇရာဩသိတေဟောသာဓုကောင်းတယ်ဆိုတာကိန်သူပါရှိသေးလေနှစ်ခုမြောက်အိုအောင်ကောင်းတာပါရှိသေးလေမေးပြန်တယ်မြတ်စွာဘုရားဖြေတော်မူတယ် မာရသသဗုဒ္ဓိနာအုံမြတ်ဒုတိယနှစ်ခုပြောရာဝဇရာဩသိတံအောင်သာဓုကောင်းနာကတော့သတ္တာပဋိဋ္ဌိတာတရားတရားခိုင်ခိုင်ထားမှလူအိုကြီးတွေကောင်းမယ်မခိုင်ခိုင်ထားဗုဒ္ဓံသရဏံဂစ္ဆာမိနော်ဗုဒ္ဓဘောပါရှင်ညိုတဲ့တရားတရား အပြည့်မခံဘူးကိုယ်အသက်ပဲဆွညင်ဆွရပါစေဗုဒ္ဓသရဏဂစ္ဆာမိမဆွမှုမကောင်းဘူးလားအဲဒီလိုသရတရားခိုက်ပြရတဏ္ဍာနီပုံလေးပါကိုသဘင်ဆွဲပြီးတော့ရောက်ကြဗရဒ္ဒသကမင်းနမောတ္တသကြီးမရွတ်ပါနဲ့ကွာအဲ့ဒီအသံကိုမင်းဆက်ယူအောင်မဆိုရင်တော့မင်းလည်းပင်ဒါနဲ့ခုတ် ဒါကြီးလည်းပဲမော်ရောက်လာတာကိုလက်အုပ်ရှိပြီးတော့နမောတ္တသဘဂဝတ်တော်ရဟတ်တော်ရွတ်လိုက်တော့ဟိုလူကြီးကခုတ်ရမလားမခုတ်ရဘူးလားမင်းတို့စဉ်းစားပရိသတ်စဉ်းစားဘယ်လိုလုပ်သဘင်မှသူဒါနဲ့ပဲခုတ်တော်မှာလဲနမောတ္တသယုရှင်နဲ့ယောကမိမတယောက်တော့ဆုံးရှုံးမခံနိုင်ဘူးပေါ့ဒါဘုန်းကြီးတွေးပြီးတော့ပြောချင်ပြောတာစာထဲတော့ပဲပေါ့ဟုတ်လား အဲ့ဒါဆိုရင်လည်းဒီဘက်ကတေဘိမမဓာတ်တဲ့ဘာသာတရားကိုစွန့်လွတ်ဖို့ပြောနေတဲ့ဒီကိစ္စမှာအသက်ကိုပဲစွန့်ရင်စွန့်မယ်ဘိုးဘွယ်တဲ့ဘာသာတရားဘာဖြစ်လဲမစွန့်ဘူး
Daradia Kaimye, Ureti, Kaune, Makavene, Bereti, Dong Babile, Kaune, Da. Nadega Bani Bagua Bunga Jira Mudom, Yasabia, Dadia Dogum Yap. Yawazara Odi Dang on Dadu Kaunaki to Bashi Dele. Dogum Yap, Beome, Via Ureka Bakaune. Maharaja Damudina Omemya Dadiya Dogumya Yawazara Odi Dang on Dadu Kaune Suragaro. Binya naranang yaranam. Lula gama yarana. Ah, navara guva poli divitari, no, saying the chowdi. The wallo singing and sent her. Binya madai, the game allow. Binya that day, yarana de semetale du babile, la. Era Bawago at last sena, Banesen, Pena net danza senyade, Pena denta. Honey, my banquette, Bashi Yeshida, Pena Madaya, Yibemine, Pena dado, Yelum of Yabu, Hydrogen, Oxygen, Lope, Jolly, Quatema, Bari Barile, Hydrogen Nessa. Oxygen desa danaku hanje nyi nyi paung lai tha ba ya ye ya hydrogen ko tacha khwe lai oxygen desa khwe lai yin ba pyao nga pyao aw nga do yun nan nan ne kwe aw ji le no ye pyao da be kha ma pyao le dat khwe ma pyao ba dat ne ba dat kwe Hydrogen, oxygen, quenna, babiaule, ye biaude. And I live in Abe, Habiaumalenso, ye, Joden, and a quay, babiaume, Habiaume, era binya, Oli, Oli, Lali, live, divina mio, Luoji, that. And I had daddy at the room, ya, ya, was that I owe the damn of that do gone, so I got a narana, yerana. Luru ye bwa ma yarana dhva bhyane re binya. Binya dhamma gaume lo dhadana luru siya miya sabhya di bhya karadi. Sausai mashi ode manza bhi jaro muge bhabe dhati. Kaidu yawasara dhadu. Sadhavdhan legu miyau yawa sara odhi dehon dhadu kaune sura kintu bhashi dele. Legu miyau bhya mibhya se ore dehon kauna bhashi dele. Ero miya sabhya ka bhabhyo le sura. Haraja dhamudina ome miya. Sadhavdhan legu miyau yawa sara odhi dayon dhadu kaune sura garo bonyan sarehi duharam. Sarehi duharam kuda de miyade kuwa luye lu maya naine. Paralehi bonyan. Paralehi bonyan sura kamu. Lupe rale kamu be. Nila Saudi Rale, Kamube, Namata Bawana Pomya Rale, Kamube, We Badana Pomya Dagunaga Dakwe the Lubo, We Badana Boarale, Kamube, Dobby Ligu, Kamu Yi Benaba, Dana Dila, Namata, We Badana, Benabale, Any Kaune Afuri Ha, Nyamia Yi Puta, the Kule Mokuna Mudemia Lemadana. Ona vi ba kamu ma mishi bene one ye di bogo di bodo roket. Nale ye breda ye madhi yeu. Namale ye no di bapile kwa dilo lama no. Ero dwaya me kayi anaga bawa dehugo biangshu ya me kayi ga de biri bi ni la ye. Anaga bawa ma lala baba le ni ne buya adwe no ba suwa kamu rigu suwa.
ကာမရေကိုစူဆောင်းထားခြင်းမရှိဘဲနဲ့သွားရင်ရောက်တဲ့အရာမှာအိမ်တဲ့အိမ်ကိုဘာနဲ့ဆောင်မလဲနော်အဲ့ဒါဒုက္ခပဲလှပတဲ့ဘဝအိမ်တစ်ခုကိုတိစားဖို့ရံအတွက်ဘယ်နှခုလိုလဲ၄ခုလိုတယ်ဒါနရဲ့သီလရဲ့သမာဓိရဲ့ပညာရဲ့ဟုတ်လား အဲ့ဒါဒီမြန်မြန်ကြီးစုထားတဲ့ပုဂ္ဂိုလ်ကတော့ဟာလာဘယ်ဘဝသွားသွားလူပြည်လဲသွားခြင်းနဲ့တန်းပြီးသွားနတ်ပြည်လဲသွားခြင်းနဲ့နတ်ပြည်သွားလှလပပနေရထိုင်ရမယ်ဒီလိုမို့လားအဲ့ဒါကြောင့်ပုံညာစရဟိတုဟရံသခိုးတွေဓမြတွေခိုးဝယ်လူရတိုက်ခဲလို့မရနိုင်တဲ့ပုံညာကောင်းမှုတွေကိုမြန်မြန်ကြီးစုဆောင်ထားကြနိုင်မယ်ဆိုရင်တော့ ยาวะสระโอธิตันอองเบตันอองทิ่นเลยอ้งเลยยาวะมรณันเตธิตันอองหรอนะบะเนเตมกามุเนเตปริตัยกองเนเนียตีจาบုတ်ตัวระบ่เอรายันยาวะสระเรมกะเบเนยาวะมรณันเตธิตันอองตาตุกองนิรากะรอ ဘုံညာကောင်းမှုတွေများများကြီးစုဆောင်းနိုင်မှာကောင်းကြပဲလိမ့်မယ်လို့သတ္တနတ်လူတော်ဆရာမြတ်စွာဘုရားကိုရောမြတ်ကရင်ကြောဘယင်အိုကြီးအားဗျာကရတိဆောက်ဆိုင်မရှိအိုတိုင်းမှာစွာဖြေကြတော်မူလိုက်ပါပဲသတည်းဘုံအိုကြီးအားမြတ်စွာဘုရားမိန့်တယ်အိုအောင်ကောင်းသောတရား၄ပါးနော်ဖြစ်ပြီးတဲ့တက္ကမအိုကြီးအမှုထားတဲ့အလုပ်တက္ကမတွေအတွက်အိုအောင်ကောင်းသောတရားပဲနှစ်ပါးလဲ၄ပါးဣမံပြီးပါဘူးကိုယ်ရဲ့အ
อิลิบาตะกัมโมภิกขุปวะตะคูลุงก้องกองยิชอกแลนัยยะบาสีสุราสุตามิรอบ่อยิรอบยอบเวนีกองชอกบีไกอาละอะญะเวยอิดัมเมปัญญังบริญญาณะตะปิสยาหาดุอะเสมเปยาเปยาตะบีรอรออี ธรรมดานะธรรมบูชาธรรมตวนะธรรมเดชนาอีกังหมดทีบริญญาณอิอธาวะปันผิดปาเสตติอีกังหมดกุตุรพ่อกงต้องแสดบง ရှင်လီကောင်သာနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါကုန်၏သတ္တဝါတို့သည်ဤကာမှုကိုကြားသိကြ၍အမြရ၍ วันตาจะติฉันตาจะติผิดบาเสดอกุโตอเมญ